many နဲ့ much ဘာကွာတာလဲနှစ်ခုလုံးရဲ့အဓိပ္ပာယ်ကအများကြီးလို့ပြောချင်တာမှန်ပေမဲ့ဘယ်လိုကွာခြားချက်တွေရှိလဲဆိုတာကတော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပြီးလေ့လာလိုက်ပါနော်ပထမဆုံးတစ်ခုဖြစ်တဲ့ many က countable noun တွေအတွက်ပါ countable noun ရေးတွက်လို့ရတဲ့ noun တွေကိုအများကြီးရှိတယ်လို့ပြောချင်တဲ့အခါမှာ many ကိုသုံးပါတယ်ဥပမာ many friends တငယ်ချင်းတွေအများကြီး many shoots ဖနက်တွေအများကြီး many books စာအုပ်တွေအများကြီး many apples ပန်းသီးတွေအများကြီး many types အမျိုးအစားတွေအများကြီးစတာတွေကိုစာကြောင်းတွေထဲထည့်ပြီးတော့အသုံးပြုကြည့်ရအောင် Number 1 I have many friends ငါမှာတငယ်ချင်းတွေအများကြီးရှိတယ် I have many friends Number 2 There are many books on the shelf စာအုပ်စင်ပေါ်မှာစာအုပ်တွေအများကြီးရှိတယ် There are many books on the shelf Number 3 She has many shoes in her room သူမရဲ့အခန်းထဲမှာဖနက်တွေအများကြီးရှိတယ် She has many shoes in her room Number 4 How many apples do you have မင်းမှာပန်းသီးဘယ်နှလုံးရှိသလဲ How many apples do you have ဒီနေရာမှာ many ကို how many ဆိုပြီးတော့မေးခွန်းအနေနဲ့အသုံးပြုထားတာဖြစ်တဲ့အတွက်အများကြီးလို့ဘာသာမပြန်ပဲအရေးအတွက်ဘယ်နှခုလဲအရေးအတွက်ဘယ်လောက်လဲဆိုပြီးတော့ဘာသာပြန်ရပါမယ် Number 5 There are many birds in the sky ကောင်းကင်ဘုံမှာငှက်တွေအများကြီးရှိတယ် There are many birds in the sky နောက်ထပ်တစ်မျိုးဖြစ်တဲ့ much ကိုတော့ uncountable noun ရေးတွက်လို့မရတဲ့ noun တွေအတွက်သုံးပါတယ်ဥပမာ much money ပတ်စံတွေအများကြီး much time အချိန်တွေအများကြီး much success အောင်မြင်မှုတွေအများကြီး much sleep အိပ်စက်မှုများတနည်းအားဖြင့်ပြောရမယ်ဆိုရင်အေးရေးဝါးလို့လည်းဘာသာပြန်လို့ရပါတယ် much luck ကံကောင်းမှုတွေအများကြီး Okay ဒါဆိုလို့ရှိရင်စာကြောင်းလေးတွေထဲမှာထည့်ပြီးတော့အသုံးပြုကြည့်ပါမယ် Number 1 I don't have much time ငါမှာအချိန်အများကြီးမရှိဘူး I don't have much time Number 2 She has achieved much success in her career သူမရဲ့လုပ်ငန်းသက်တမ်းတစ်လျှောက်မှာအောင်မြင်မှုတွေအများကြီးကိုသူမစုခုပြီးသွားပြီ She has achieved much success in her career. Number 3, I didn't get much sleep last night. ငါမနေ့ညကအေးရေးဝါးမအိပ်ခဲ့ရဘူး I didn't get much sleep last night. Number 4, I didn't have much luck in the exam. စာမေးပွဲမှာငါသိပ်ကံမကောင်းခဲ့ဘူးကံကောင်းမှုတွေသိပ်များများဆဆမရှိခဲ့ဘူးပေါ့ဒီလိုအဓိပ္ပာယ်ဖြစ်ပါတယ် I didn't have much luck in the exam ဒီလောက်ဆိုရင်တော့ much နဲ့ many ကိုအားလုံးပဲရှင်းရှင်းလင်းလင်းအသုံးပြုတတ်လိမ့်မယ်လို့မျှော်လင့်ပါတယ် many က countable noun ရေးတွက်လို့ရတဲ့ noun တွေနဲ့တွဲသုံးပြီးတော့ much ကတော့ uncountable noun ရေးတွက်လို့မရတဲ့ noun တွေနဲ့တွဲသုံးပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့သူတွေအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်အခုကြည့်နေတဲ့သူတွေအားလုံးကိုညီမရဲ့နောက်ထပ်ဗီဒီယိုတွေမှာလည်းအားလုံးကိုပြန်တွေ့ချင်တာဖြစ်တဲ့အတွက်ညီမရဲ့ You Can Do It YCDI channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ပေးသွားဖို့လည်းမေတ္တာရပ်ခံချင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်နော် bye bye